Realme 7i, 64 megapixel power master, Realme smartphone. Dare to leap. COVID-19 ကရောဂါမြန်မာနိုင်ငံမှာကူးစက်ပြန့်ပွားနေတာဟာရှစ်လကျော်ရှိပါပြီ။ COVID ဒုတိယလှိုင်းကိုရခိုင်ကနေစခဲ့ပေမဲ့ရန်ကုန်မြို့ကတော့ COVID ရဲ့အဓိကဗဟိုချက်ဖြစ်တဲ့ကူးစက်မှုနှုန်းအမြင့်ဆုံး၊သေဆုံးမှုနှုန်းအမြင့်ဆုံးရှိခဲ့ရှိနေစေပါ။တခြားပြည်နယ်နဲ့တိုင်းတွေမှာလည်းရောဂါပိုးတွေ့ရှိတာတွေရှိပေမဲ့ကင်းကနန်းကအတော်နဲ့လို့ဆိုရမှာပါ။နဝမလာဇန်းကစလို့မန္တလေးတိုင်းကတော်တော်တက်လာပြီးတော့ပဲခူးနဲ့ဧရာဝတီကလည်းအရေးအတွက်တက်လာခဲ့ပါတယ်။ရန်ကုန်တိုင်းကဒီလတည်းမှာဆိုအများဆုံးတွေ့တဲ့နေ့ဆိုရင် 1142 ဦးထိရှိခဲ့ပါတယ်။အနည်းဆုံးကတော့နိုဝင်ဘာ9ရက်နေ့ကဖြစ်ပြီးတော့ထပ်တိုးလူနာ443ဦးပဲရှိခဲ့တာပါ။မန္တလေးတိုင်းကတော့နိုဝင်ဘာလဇန်းကစလို့တက်လာလိုက်တာ3ဆကျော်အထိရှိနေတာဖြစ်ပါတယ်။ပိုးရိပ်လူနာအမြင့်ဆုံးနေ့ကတော့နိုဝင်ဘာ26ရက်နေ့ကပါ။290ဦးထိကူးစက်မှုစံချိန်ကျင်းခဲ့တာလည်းဖြစ်ပါတယ်။ပဲခူးတိုင်းကတော့အရင်ထိုးတက်သွားတာမျိုးမဟုတ်ဘဲနဲ့ခက်မှန်မှန်နဲ့မြင့်တက်နေတာဖြစ်ပါတယ်။အမြင့်ဆုံးနေ့ကတော့နိုဝင်ဘာ18ရက်ကဖြစ်ပြီးတော့209ဦးထိရှိခဲ့တာပါ။အေရီတိုင်းကဒီနိုဝင်ဘာလရဲမှာအနည်းဆုံးရက်က14ဦးပဲရှိပြီးတော့နိုဝင်ဘာ18ရက်ကအမြင့်ဆုံးဖြစ်ခဲ့ပြီး132ဦးထိရှိခဲ့ပါတယ်။အခုဆိုရင်ဒီကနေ့နိုဝင်ဘာ28ရက်ညအထိတနိုင်ငံလုံးမှာ COVID-19 လူနာ 16,633 ဦးရှိပြီးတော့သေဆုံးသူကတော့စုစုပေါင်း 1,865 ဦးရှိပြီးလည်းဖြစ်ပါတယ်။တကမ္ဘာလုံးအနေထားနဲ့ကြည့်မယ်ဆိုရင်တော့မြန်မာနိုင်ငံကကူးစက်မှုအများဆုံး82နိုင်ငံမြောက်နေရာမှာရှိနေပါတယ်။အာရှမှာတော့မြန်မာကကူးစက်မှုအများဆုံး25နိုင်ငံမြောက်နေရာမှာရှိနေပြီးတော့သေဆုံးနှုန်းမှာတော့16နိုင်ငံမြောက်အမြင့်ဆုံးနေရာမှာရှိနေရပဲဖြစ်ပါတယ်။